Minglam Nakimakmia, Mizzima February 9 ye, Manakin 8 nai thi naw song ya tadin ni ko tin set pe par lo me. Chano jaw sia me ma. Sit kaun si ga jaw daw ma nya ma thwa ya me thau pyan lai par de. Mou ya ma lo sit kaun si tat da na u ko data ka kwe ta phwe ga shin lein lai par de. Yangon myo taw na gung yin chin mu tat ka do ni ma, ma ni ga nya bai ga boun paw kwe mu de khu phit bwa ga par de. Asa shi de tadin ni pyin, di ka ni ma na 8 nai thi naw song ya tadin ni ko tin set pe par lo me khmyar. စစ်ကောင်စီကကြောက်တော်မှာညမထွက်ရမိတ်ထုတ်ပြန်လိုက်တဲ့သတင်းနဲ့ဆက်လိုက်အောင်ပါ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာညမထွက်ရမိတ်ကိုမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဖေဖော်ဝါရီလ2ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ကြောက်တော်မြို့နယ်နယ်နိမိတ်တွင်လမ်းမာတန်းကြီးများအများပြည်သူတို့တွားရလန်းလမ်းသွေးလမ်းကြားဥယင်ဓာပံဖုတ်အများပြည်သူတွေနဲ့စိုက်နဲ့နေရာတွေမှာကန့်တထားတဲ့အချိန်
ကိုဗစ်19ရောဂါပိုးတွေ့ရှိတာကြောင့်အသွားလာကန့်သတ်တဲ့သတင်းနဲ့ဆက်ချင်ပါတယ်။ ရန်ကုန် ဗဟန်းမြို့နယ်ကိုမင်းကိုချင်းလမ်းမှာရှိတဲ့ဇီဝိဒဒါနာတန်ကဆေးရုံကြီးမှာကိုဗစ်19ရောဂါပိုးတွေ့ရှိတာကြောင့်ဖေဖော်ဝါရီလ9ရက်နေ့ကစတင်ပြီးအသွားလာကန့်သတ်ထားပါတယ်။လော်ဒေါင်းချထားတာကဟုတ်ပါတယ်။ဒါပေမဲ့တိုင်းကျမ်းမာရေးကိုတေချာမေးရင်တော့အတိအကျသိနိုင်ပါလိမ့်မယ်။ကျွန်တော်တို့ကစီမံရုံးဘက်ကဆိုတော့သိမသိဘူး။ဆေးဘက်ဆိုင်ရာကအကုန်သိပါလိမ့်မယ်လို့ဇီဝိဒဒါနာတန်က
တန်ဃာတော်တွေနဲ့တီလာရှင်စုစုပေါင်း240ရာကျော်ရှိတဲ့အနေနဲ့ပို့တွေ့လူနာ40ကျော်ရှိနေတာဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနရဲ့ဖေဖော်ဝါရီလ9ရက်ညရှိနေထုတ်ပြန်ချက်တွေအရကိုဗစ်-19အတည်ပြုလူနာ300လေးချောက်တွေ့ရှိထားတယ်လို့သိရပါတယ်ခင်ဗျာ မုံရွာမှာတော့စစ်ကောင်စီတပ်သားနှစ်ဦးရှင်းလင်းခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့အဆက်အသွယ်ဖရဲတည်းရဲ့သတင်းပေးချက်အရအခုလိုလှုပ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တဦးနဲ့ရဲတဦးပါလို့မုံရွာခရိုင်တရင်နှစ်သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။ဇန်နဝါရီလ6ရက်ညနေ9နာရီဝန်းကျင်မှာစစ်ကောင်စီတပ်ဖွဲ့ဝင်စစ်သားတဦးနဲ့ရဲသားတဦးကိုတပ်သွင်းသ
တွေကိုအတက်နိုင်ဆုံးရှင်းလင်းသွားမှာဖြစ်တယ်လို့လည်းပြောကြားထားပါတယ်ခင်ဗျာ။ရန်ကုန်မြို့တောင်ငုံယဉ်ကျေးမှုတက္ကသိုလ်နီးမှာမနေ့ကညပိုင်းကဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်။ရန်ကုန်တိုင်းတောင်ငုံမြို့နယ်အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်နီးမှာဖေဖော်ဝါရီလ6ရက်ည9:00မိနစ်20ခန်းကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အတန်ကတော့ကိုယ့်အိမ်ဘုံကိုကြားလာတယ်လို့ကြားရတာအိမ်မှာတုံသွားတယ်ဘုံပေါက်တန်တွေကြားဘူးတမျှတွေမှာအခုတစ်ခေါက်ကတော့အတန်အကျယ်ဆုံးကြားဘူးလားလို့ဒေတာကန်တူကပြောပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ2ရက်နေ့ကလည်းအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ကိုတနက်နဲ့လာရောက်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးလူထိခိုက်မှုမရှိခဲ့ကြောင်းနဲ့မပေါက်ကွဲသေးတဲ့ဘုံတလုံးရှာဖွေတွေ့ရှိခဲ့တယ်လို့သတင်းမြစ်တူကပြောပါတယ်လက်ရှိအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်မှာတက်ရောက်သူတွေဟာကျောင်းရှိလူစင်းအချက်လက်တွေကိုထုတ်ဖော်ပြောဆိုခြင်းမပြုဖို့ခံဝန်လက်မှတ်ထိုးထားရတယ်လို့လည်းသိရပါတယ်ခင်ဗျာ2010ခုနှစ်ကမော်စကိုမြို့တွင်ဘုံခွဲတိုက်ခိုက်မှုအတွက်ရုရှားကထောင်ဒဏ်တသက်တကျွန်းချမှတ်တဲ့နိုင်ငံတကာသတင်းကိုလည်းတင်ဆက်ပေးကြပါရစေခင်ဗျာရုရှားနိုင်ငံမော်စကိုမြို့မှာ2010ခုနှစ်ကဘုံခွဲတိုက်ခိုက်မှုမှာပါဝင်ခဲ့တဲ့ကျန်ရပါတူကို February 4ရက်တောက်ကြနေ့ကထောင်ဒဏ်တသက်တကျွန်းချမှတ်လိုက်ပါတယ်2010ခုနှစ်မတ်လမှာမြောက်ကော်ကေးဆက်ဒေသကအမျိုးသမီးအသေးခံဘုံခွဲသူနှုတ်ဦးဟာမော်စကိုရဲ့မြေအောက်ရထားဗူဒါယုံနှစ်ခုကိုတိုက်ခိုက်ခဲ့ပါတယ်လူ39ဦးသေဆုံးခဲ့ပြီးဒါဇင်နဲ့ချီဒဏ်ရာရရှိခဲ့တဲ့အဆိုပါတိုက်ခိုက်မှုအတွက်ကော်ကေးဆက်မြောက်ပိုင်းအခြေဆိုင်အစ္စလာမစ်အုပ်စုမှာတာဝန်ရှိတယ်လို့အခိုင်အမာဆိုပါတယ်မော်စကိုစစ်ခုံရုံးကမော်ဂိုမက်နူရော့အမည်ရှိတဲ့တရားခဏ်ဟာအကြမ်းဖက်တိုက်ခိုက်မှုတွေကိုစီးယုံခြင်းနဲ့ဖောက်ကွဲရေးပစ္စည်းများတရားမဝင်ထုတ်လုပ်ခြင်းအတွက်အပြစ်ရှိတယ်လို့ဆိုပါတယ်နူရော့က၎င်းရဲ့အပြစ်ကိုငြင်းဆိုလိုက်ပြီးတိုက်ခိုက်မှုမှာပါဝင်ပတ်သက်တဲ့အခြားသူများရဲ့ဖိအားပေးမှုကိုခံခဲ့ရတယ်လို့ခြေပခဲ့ကြောင်းအစိုးရရှေ့နေနာတာလီယာထရော့ရှ်ကီနာကသတင်းတောက်တွေကိုပြောပြခဲ့ပါတယ်တိုက်ခိုက်မှုကိုစီစဉ်သူတွေကတော့လွန်ခဲ့တဲ့နှစ်အတန်ကြာကစစ်စင်ရေးတစ်ခုမှာတေဆုံးခဲ့တယ်လို့ထရော့ရှ်ကီနာကဆိုပါတယ်
စစ်ကုံရုံးကနူရော့ဘ်ကိုထောင်ဒဏ်တသက်တကျွန်ချမှတ်ခဲ့ပြီးမော်စကိုမြို့တွင်တိုက်ခိုက်မှုအတွက်နေနာဂျီအဖြစ်ရူဘယ်ဆက်ခွန်နှစ်တန်းပေးဆောင်မှုအမိန့်ချမှတ်ခဲ့ပါတယ်။တရားခဏ်ကိုနှစ်ထောင်စကုကုနှစ်ကဒါဂီစတန်မှာဖမ်းဆီးခဲ့တာဖြစ်ပြီးသူဟာဘုံခွဲတိုက်ခိုက်မှုကျူးလွန်နေသူတွေကိုရဲတွေမတွေ့အောင်ဝှက်ထားပေးပြီးအချင်းအချက်လုပ်ကူညီပေးခဲ့တယ်လို့စုံစမ်းရေးမှ
ောင်းရဲ့တမိုင်းမှာကြီးမားတဲ့တိုက်ခိုက်မှုကြီးတစ်ခုကိုကြုံတွေ့ခဲ့တာဖြစ်ပါတယ်။2009ခုနှစ်မှာ2010ခုနှစ်အတွင်းရုရှားစစ်တပ်ဟာမွတ်စလင်အများစုနေထိုင်ရာမြောက်ပိုင်းကော်ကေးရှက်ဒေသရှိခွဲထွက်ရေးသမားတွေကိုတိုက်ခိုက်ခဲ့ခြင်းကစပြီးမော်စကိုမြို့ဟာဘုံခွဲတိုက်ခိုက်မှုအများအပြားအလုပ်ခံရတဲ့ပြစ်မှတ်ဖြစ်လာခဲ့ပါတယ်။မြန်မာရဲ့ဖေဖော်ဝါရီလ9ရက်မနက်8:00နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရန်နဲ့မျိုးမျိုးကနေကင်းဝေးကြပါသည်ခင်ဗျာ။